ကျေးဇူးပဲကိုတန်းဆိုရေးအဲ့တော့ခင်ဗျားတို့ရှင်နဲ့နိုင်ငံရေးနိုင်ငံတော်ရဲ့ခင်ဗျားရဲ့ဒီမန်ရဲ့ပန်းနိုင်နေပမာပြည်တမ်းမှာအကောင့်တွေပေါ်ဆိုင်ပါသေးလို့ကျွန်တော်ပြပရောက်တဲ့ကျွန်တော်ခင်ဗျားတို့ရဲ့88တငယ်ချင်းညာဆူတောင်းပေးပါတယ်ဗျာနော်ကျေးဇူးများပါဗျာ